โลกมาอัตตปัญญาရှင်เนี่ยกุปัญญาโหมีปิ้วပြီးတော့สาวุณีเส้นเพียงเนี่ยมะก็อูจุ้ยมุ้ยซ้อนๆท้านနိုင်ญาတယ်တဲ့အဲ့ဒီအတ္တပညာရှင်နေဟာသူတို့ရဲ့အတ္တပညာရဲ့လက်တွေ့အကျိုးကိုခံစားရတယ်လို့ရှင်ဖျားတို့လို့တောထွက်ပြီးတော့ဒုဗောင်ကိုခွာပြီးတော့ယဟန်ခံရတယ်အဲ့ဒီယဟန်ခံတဲ့ပုဂ္ဂိုလ်ရဲ့ ฌานဖြစ်กุเปี่ยวญิเนี่ยเล็ดฤอโจปะနိုင်มาตะล่ะด่าไม่ได้ตัวเอ้อล่ะกูตามิญญะพละหลุขอดิตามิญญะสรว่าตมนะยะหันบวชยะหันဖြစ်พละสรว่าอโจเจซูพม่าสกาเนี่ยเปียวเห็นพุ่นญีวุฒะบาอโจสิเลยคนน่ะอัตตปัญญาตมาริอ่ะดีงวยเจตนะยะได้กูอัตตปัญญาโหไม่ปิ้วหรอกพุ่นญีวุฒะอ่ะบลูอโจยะเลยถ้าติฉินน่ะ ဘုန်းကြီးဝတ်တာပါတူသူစိတ်ထဲမှာဘုန်းကြီးဝတ်တာဘာအကျိုးရှိတယ်လို့သူမသိဘူးကိုယ်မမရတာเนาะအဲ့ဒါမျိုးပြောတာပေါ့เนาะလောကိုင်းစားတောက်တာမှမဟုတ်တာဘုန်းကြီးဝတ်တာအဲ့တော့ဘာအကျိုးရတော့လက်တွေ့ဘဝမှာအကျိုးရတယ်ညာတော့အပြင်ထင်တာဘုန်းကြီးဝတ်တာနောက်ဘဝကျတော့နတ်ပြည့်ရောက်ဖို့တယ်လို့ထင်ကြတယ်နောက်ဘဝအတွက်လုပ်တယ်လို့ထင်တာဘာမှပြင်းလဲလို့ထင်ကြတာပဲလေ ကုသကောင်မှုလို့ဥဒရာတွေကနောက်ဘဝနောက်ဘဝယူရထင်တယ်အဲ့တော့ဘုန်းကြီးဥဒရာလက်နောက်ဘဝလို့ထင်ကြတယ်အဲ့တော့အဲ့ဒါကြောင့်သူမေးတယ်ဘုန်းကြီးဥဒရာဟာဒီဘဝမှာဘာရတယ်ဆိုတာလက်တွေ့ရရှိနိုင်တဲ့အကျိုးကျေးဇူးကိုရှင်ပြပြောနိုင်ပါသလားတဲ့ဒီမေးခွန်းမေးလိုက်တာမြတ်စွာဘုရားမေးခွန်းကိုတမ်းမဖြေဘူးဘာလို့တမ်းမဖြေတော့ဆိုတော့အဲ့ဒီထဲမဲ့ အဲ့ဒီထဲမဲ့လူပေါင်းစုံပါလာဘာသာပေါင်းစုံပါတယ်ဘာသာပေါင်းစုံပါလိုက်တဲ့အခါမှာမြတ်စွာဘုရားအကြိမ်ကြီးတမ်းပြီးတော့ဖြေလိုက်လို့ရှိရင်အိုးသူလူရင်းစကားရောက်မှာမဟုတ်ဘူးမြတ်စွာဘုရားမေတ္တာမအားလုံးကိုကဲ့ခတ်ပြီးတော့ဘယင်းကြီးကိုပြန်မေးတယ်ဒီမေးခွန်းကိုတဲ့အခြားသမဏပြမဏတွေကိုမေးကူးဘူးတဲ့ဆိုတာမှတ်မိလား မေးဘူးသလားလို့မေးလိုက်တော့ဆိုတော့အရှင်ဘုရားမေးဘူးရင်ပြောမလားလို့ဆိုရှင်ဘုရားတဲ့သူတို့ဘယ်လိုဖြေခဲ့တယ်ဆိုတာသင်မင်းကြီးပြောနိုင်လားလို့ဆိုရှင်မင်းတပည့်တော်ဟာတဲ့ပြောဖို့ဝမလေးပါဘူးတဲ့အခုမြတ်စွာဘုရားရှေ့မှာဒီလိုပုဂ္ဂိုလ်မြတ်ထံရှေ့မှာတပည့်တော်ပြောဖို့ဝမလေးပါဘူးမေးဘူးပါတယ်ဒီမေးခွန်းကိုတခြားရဲ့သမဏပြမဏတွေရှိတယ်မေးဘူးပါတယ် ရှင်ဘုရားကိုရှောက်ထားဖို့ဝမ်းမလေးပါဘူးလို့ဆိုတာဒါဆိုရင်ပြောစမ်းမအောင်ဆိုတော့ခုနကအမတ်တွေကလမ်းညွန်ထားတယ်ပုရဏကသဝစီရှောက်ဖူးတယ်เนาะမေကွန်မေးဘူးတယ်ပုရဏကသဝစီသွားပြီးတော့မေကွန်မေးတော့ဘာပြောတော့သူကသူ့ policy သူဖြေလိုက်တာသူ့ရဲ့စကားတွေသူ့ရဲ့ယူဝါဒကိုပဲဖြေတော့သူကအစတတကမကြိုက်ခဲ့ဘူးမနှိမ့်ချိုက်ခဲ့ဘူးသူ့မိကွန်းရဲ့အဖြေမရခဲ့ဘူးပေါ့နော်ထို့တူပဲမကတိကောသလအဖြေလည်းအဖြေမရခဲ့ဘူးသူ့ဝါဒပဲသူခေါ်လိုက်တယ်အစိတာကိတ္တကမလာနောက်တင်းစရာဘိလတ်ထပေပုဒ္ဒါပကုရကိစ္ဆာယနာ Nikana nada bodaro, turo ye teyago be tu horaide.